ျွန်တော်2016ခုနှစ်အကုန်လုံးမှာကျွန်တော်ဒီအနုမြန်လောကထဲနေထွက်သွားတယ်ပေါ့နော်။ဟိုဘာလို့လဲဆိုတော့ကျွန်တော်အမေရဲ့ကျန်းမာရေးအခြေအနေတစ်ခုကြောင့်ကျွန်တော်စီးပွားရေးဘက်ကိုခဏကူးသွားလိုက်ရတယ်။ဒါပေမဲ့အခုဒီဇကားကိုပြန်ဝင်ပြည့်တယ်ဆိုတာလေဒါလုံးဝမထင်မှတ်ပဲနဲ့ပြန်ဝင်ပြည့်သွားတာခင်ဗျ။အဲအဲ့ဒါကိုပြောပြရမယ်ဆိုရင်ပေါ့ကျွန်တော်အနေနဲ့ကဒီ2018ကောင်မှာဒီအနုမြန်လောကတွေကိုပြန်ဝင်မယ်ဆိုပြီးကျွန်တော်အဆုံးဖြတ်ထားတာ။ဒါပေမဲ့ဒီကြားထဲမှာဒီရွှေရှင်ဇကားကြီးတို့တရုတ်ဆောင်ရွေးဖို့ရှိတယ်ဆိုပြီးတော့ကြေညာတဲ့အခါမှာကျွန်တော်တို့အခွင့်အလမ်းတစ်ခုပဲပေါ့နော်။အဲဟစ်တိုင်းအတွက် audition ကျွန်တော်တို့ကအဆင့်20-30ယောက်နဲ့ဝင်ရတယ်ပေါ့နော်။အဲပေါ်မှာဒီအတိုက်ပညာရှင်တွေအသိပညာရှင်တွေပြီးတော့ writer တွေကျွန်တော်တို့ဆုံးဖြတ်ပေးတယ်ပေါ့နော်။အဲ့လိုလူပေါင်းရာကျော်တွေရနေမှာကျွန်တော်တို့ကအခုနောက်ဆုံးကျန်တဲ့ finalist တွေပေါ့နော်။အဲဒီ guy writer ကျွန်တော်ကပို့ပြီးတော့သူများထက်ပို့ပြီးတာဝန်ကြီးတယ်ဗျ။ဦးဝဲနဲ့ကျွန်တော်ကအပြိုင်ဆိုတော့ကျွန်တော်ကခေါင်းဆောင်မင်းသားပုံစံမျိုးဖြစ်သွားတာပေါ့နော်။အဲ့ဒါဆိုတော့ခေါင်းဆောင်မင်းသားဆိုတော့ကျွန်တော်ကမဦးဝဲနဲ့ကျွန်တော်ကရှင်မီတိယောဆောင်ပါဆိုကျွန်တော်တို့အများကြီး challenge တွေဖြစ်တယ်ဗျ။အဲ style ဝင်ပြောင်းလဲဖြစ်သွားတယ်ဆိုတော့လည်းကျွန်တော်ဒီ CY လောကတွေလည်းဝင်သွားတာတချို့ပေါ့နော်။အဲ့ပုံမှာရောပြီးတော့ကျွန်တော်ကဒီပြီးခဲ့တဲ့ကြံမှာကျွန်တော်ဘုံကြီးကျွန်တော်ဟာပေါ့နော်ဘုံကြီးဝက်ခဲ့တယ်ပေါ့နော်။အဲဒီကားပြီးသွားရင်တော့ကျွန်တော်အနေနဲ့ကဇက်တိုက်ပြန်လုပ်ထားဖို့ရှိပါတယ်။ဇက်တိုက်ဆိုတာအဲဘယ်လိုပြောမလဲဒါကိုကျွန်တော်ကအသက်မွေးဝမ်းကြောင်းအနေနဲ့လုပ်မှာပါ။ဒါကျွန်တော်ရဲ့ professional တခုကျွန်တော်ရဲ့ဝါနာကျွန်တော်ရဲ့ aimat ဆိုတော့ကျွန်တော်ဒီကားပြန်နဲ့ကျွန်တော်ဇက်တိုက်လုပ်ထားဖို့ရှိပါတယ်ခင်ဗျ။အဲကျွန်တော်အဲ့ပရိသတ်တွေကိုကျွန်တော်တောင်းပန်စရာရှိပါတယ်။အဲ့ဒီကျွန်တော်မပြောမဆိုပဲကျွန်တော်ထွက်သွားခဲ့တာတွေရရှိပါတယ်ပေါ့နော်ဘယ်တော့ပြန်လုပ်မလဲဆိုပြီးတော့မိကုန်းနေမိကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဟိုမဖြေခဲ့ဘူးပေါ့နော်ကျွန်တော်ရဲ့ Facebook account တွေကဆိုကျွန်တော်လုံးဝအဆက်အသွယ်ဖြတ်လိုက်ပါတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်တောင်းပန်ပါတယ်ပြီးတော့ကျွန်တော်ခုပြန်လာပါပြီလို့အားလုံးအားပေးကြပါလို့ပြီးတော့ဆောင်ဆိုင်ပေးရတဲ့အတွက်လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာ